အဲ့ဒီမှာကျွန်တော်ဒီမှာမိုက်ပေါက်ပေါ့နော်ဒီမိုက်ပေါက်မှာမိုက်လေးထိုးလို့ရတယ်ဂီတာထိုးပြီးသင်းဆိုလို့ရတယ်အဲ့တော့ဒီမှာကြည့်လိုက်ရင်ကျွန်တော်ကျိုးတာမန်အိမ်သုံးကျိုးလေးတစ်ကျိုးပဲနော်မိုက်ကျိုးလေးတစ်ကျိုးကိုယူလိုက်မယ်ကျွန်တော်ယူလိုက်ပြီးရင်ဘာလို့လို့ရလဲဆိုတော့ဒီမှာအဲ့ဒီပေါက်မှာထိုးလိုက်မယ်โอเคနော်ပြီးရင်ကျွန်တော်ဒီမှာမိုက်တစ်လုံးယူလိုက်မယ်โอเคနော်အဲ့တော့ပြီးရင်ကျွန်တော်ဒီမှာမိုက်တက်လိုက်ရမယ်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်ဒီမှာမိုက်ကအလုံးလုံးသွားပြီအဲ့တော့ဒီမှာဆန်ရတဲ့ဟယ်လိုโอเคเนาะဟယ်လိုပြီးရင်ကျွန်တော်ဒီမှာ mic setting မှာကြည့်မယ်ဒီမှာ mic setting မှာကျွန်တော်ဒီမှာ input gain ရှိတယ်ဟယ်လို testing 1 2ဟယ်လို testing ဟယ်လို1 2ဟယ်လို testing ကျွန်တော်တို့ဒီအတန်ထွက်ဟာYamaha PSR SH600 ရဲ့မိုက်အတန်ဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာပင်ကိုရွှေ့လိုက်ရင်ဒါဆိုရင်ဘယ်ဖက်ချမ်းကအတန်ကျရတာဖြစ်တယ်ဘယ်ဖက်ချမ်းအတန်ပြီးရင်ညာဖက်ချမ်းအတန်ဟုတ်ပြီနော်ညာဖက်ချမ်းထွက်တဲ့အတန်ဖြစ်တယ် Okay ဟုတ်ပြီပြီးရင်ကျွန်တော်ဒီမှာ rubber တန်လေးများဒီဖက်မှာပါမယ်ဒါကျင်လိုက်ရင် rubber တန်ပုံများသွားမယ်ဒါရှော့လိုက်ရပတ်တန်ရောက်သွားမယ်ပြီးရင်ဒီမှာ chorus တန်ပေါ့နော်အဲ့တော့ဒီမှာသချင်းတွေပါဆိုလိုက်ရင်အတန်အရန်ကောင်းသွားမယ်ဘာလို့လဲဆိုတော့ကျွန်တော် vocal effect ပါတစ်ခါတည်းပါတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့အဖုံးပိတ်ဒီဒီမှာအစိမ်းရောင်မီးလေးမလေးမှုစီမိုက်တန်မလာဘူးဒီအစိမ်းရောင်မီးလေးလင်းရင်မိုက်တန်လေးရလာတယ်ပေါ့နော်အဲ့တော့ဒီမှာတွဲပြီးမြင်အောင်ပေါ့လေကျွန်တော်ဒီမှာပြလိုက်မယ်အဲ့တော့ဒီမှာအစိမ်းရောင်မီးလင်းပြီ Hello testingHello testing 1 2 3 4 Hoti tani Yamaha PSR SH600 ပေါ့နော် SH600 မှာထွက်တဲ့ mic တန်ဖြစ်ပါတယ်ဒီလိုမျိုး keyboard တလုံးရှိရင်ကျွန်တော်ဒီမှာအတန်ချက်ဆက်နဲ့ join လိုက်တာနဲ့เนาะမေးစားမလို့ပဲနဲ့ mic တန်ကောင်းပါတယ်ကျွန်တော်တချင်းဆိုမလားလို့လုပ်နေတာဆိုစရာတချင်းရတယ်ချင်းစားလို့မရအောင်ဖြစ်နေချေမျိုးရှိတယ်ချေမျိုးဘယ်လိုဟာပါလဲတောင်ပေါ်မျိုးလေးတမောတောင်ပေါ်မျိုးကြီးရတယ်မြင်တောင်ပေါ်မျိုးလေးတမျိုးမှယူမုံတွေကဆိုင်တာဒီချိန်နဲ့သွားတော့မယ်နေရာဟောင်းကိုထားရပြီတချော့လိုက်မယ်တောင်ပေါ်မျိုးလေးတမျိုးမှယူမုံတွေကဆိုင်တာဟာမကြောက်ဖြစ်နေအဲ့တော့ကျွန်တော်ဒါရတဲ့အကြောင်းကိုပြောတာပါเนาะကျွန်တော်အဓိကကျွန်တော်တချင်းဆိုပြချင်တာမဟုတ်ဘူးဒီလိုမျိုးဆင့်တင်တွေပါတယ်ဆိုတာပြောတာအဲ့တော့ကျွန်တော်ဒီမှာ A နဲ့ပေါ့เนาะတောင်ပေါ်မျိုးလေးတမျိုးမှယူမုံတွေကဆိုင်တာကြီးမြင့်ထက်ချော့မယ်တောင်ပေါ်မျိုးလေးတမျိုးမှယူမုံတွေကဆိုင်တာဒီချိန်နဲ့သွားတော့မယ်နေရာဟောင်းကိုထားခဲ့ပြီစသဖြင့်တောင်ပေါ်မျိုးလေးတစ်မျိုးမှယူမုံတွေကဆိုင်တာအေးဒီချိန်နဲ့သွားတော့မယ်စသဖြင့်တောင်ပေါ်မျိုးလေးတစ်မျိုးမှအော်မျိုးမုံတွေကဆိုင်တာဒီချိန်နဲ့သွားတော့မယ်နေရာဟောင်းမိုက်တန်ကျင်းနေเนาะအဲ့တော့ကျွန်တော်ဒီမှာမိုက်တန်ကိုရှော့လိုက်မယ် Hello testing 1 2 3 4 Hello testing 1 2 Okay ဒီလောက်ဆိုတော့ပဲပေါ့เนาะအဲ့တော့ကျွန်တော်ဒီမှာတောင်ပေါ်မျိုးလေးတစ်မျိုးမှယူမုံတွေကဆိုင်တာဒီချိန်နဲ့သွားတော့မယ်ပြန်ထက်တက်မယ်တောင်ပေါ်မျိုးလေးတစ်မျိုးမှယူမုံတွေကဆိုင်တာဒီကျင်းနေသွားတော့မယ်ပြလိုက်ပါဦးတောင်လေးရတောင်လေးရပူကတ်နေတယ်โอเคအဲ့ဆိုရင်ကျွန်တော်ဒီမှာဒါနမူနာပြတာပေါ့နော်ကျွန်တော်တောင်လေးကိုလည်းတက်ရောက်မယ်ဆိုတော့အားလုံးဒါ Yamaha SH600 လေးကြီးကျွန်တော် Yamaha showroom မှာဝယ်လို့ရပါတယ်ဆိုတော့ပြောရင်လည်းကျွန်တော်ညီကုန်းချုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ PC model အစ်တရားလေးအမျိုးမျိုးပြောင်းနေတဲ့အချိန်မှာလေကျွန်တော်ဒီမှာ
PC ဟောင်းကိုဖက်တွယ်ပြီးတော့သုံးမိနေတဲ့ကျွန်တော်ဒီမှာမော်ဒယ်မြင့်တဲ့ဟာရှိတယ်အစ်စ်6ရောက်300900ရှိတယ်ကိုရအဲ့လိုမျိုးမြင့်တဲ့ဟာကြီးဝယ်သုံးကြပါဟဲပီနယူးယားနှစ်ထောင်နှစ်ဆယ်နှစ်ပါလို့အားလုံးကိုနှုတ်ဆက်ပါတယ်အားလုံးလူဝါဆန္ဒပြုဝါကြပါစေခင်ဗျာ